အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဆိုတော့အခုစောင်းရသည့်ဈေးကွက်အပြောင်းရွှေ့တာရောက်ရှိနေပြီးတချို့ကလပ်တွေကလည်းစပြီးတော့အယောင်းဝယ်တွေလုပ်နေကြတဲ့အချိန်တစ်ဖက်မှာလေကလပ်သင်းအချို့ကသူတို့ရဲ့ထိပ်တန်းအဆင့်ရှိတဲ့ကစားသမားတွေကိုလာမယ့်နွေရာသီမှာအလို့ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်မသွားရနိုင်အောင်စာချုပ်ချုပ်ဖို့အသေးအံကျိုးပန်းနေရတဲ့အချိန်ကာလလည်းဖြစ်တယ်ဇန်နဝါရီကာလဟာနောက်ဆုံးတစ်နှစ်ပဲကျန်တဲ့သူတွေအတွက်ကိုယ်စိတ်ကြိုက်အသေးတွေကိုအကျိုးသဘောတူညီမှုရထားပြီးစာချုပ်ချုပ်လို့ရတဲ့အချိန်မှာဒီချိန်မှာတချို့ကစားသမားတွေကကလပ်တင်းကကမ်းလှမ်းမှုကိုမကြိုက်လို့အသင်းပြောင်းနေချို့ကစားသမားတွေကသူကိုယ်တိုင်ကအသင်းပြောင်းခြင်းလို့ပြောင်းနေဆိုတဲ့ဆုံးဖြတ်ချက်ကိုစီရှိတယ်ဒီလိုထေထဲမှာဒီကနေ့မှာဆိုရင်တော့စိတ်ဝင်စားစရာအနေနဲ့နောက်ဆုံးစာချုပ်ကြံပြီးတော့မှကလပ်တင်းနဲ့အဆင်ပြေဖြစ်နေတဲ့စာချုပ်ဒီအကြောင်းကိုပြောပြချင်တာပါနံပါတ်1အနေနဲ့တော့အားလုံးလည်းသိထားပြီးသားဖြစ်တဲ့ဘာဆိုနာရဲ့မက်ဆီကတော့အားလုံးသိထားတာကကလပ်တင်းကတော့တေချာပေါက်စာချုပ်တက်တန်းတိုးမယ်စာချုပ်ချုပ်ဆိုဖို့မချုပ်ဆိုဖို့ကသူ့ပေါ်မှာပဲမူတည်တယ်တစ်ဖက်ကမန်ချက်စတာစီးတီးတစ်ဖက်က PSG ဒီချိန်ထဲမှာပဲမေဂျာလိများဆက်မလားဘာဆိုနာပဲဆိုမက်ဆီအနေနဲ့သွားစရာ၄မျိုးရှိနေတယ်တင်းမှာဆက်နေမလား PSG ကိုသွားမလားမန်စီးတီးကိုသွားမလားဒါမှမဟုတ်ရှင်ရင်မေဂျာလိကိုပဲသွားမလားကလပ်တင်းမှာနေမလားပေါ့ဒါမက်ဆီရဲ့စာချုပ်ကတော့အားလုံးသိထားပြီးသားပါသူကိုယ်တိုင်ဆုံးဖြတ်ချဖို့လို့ဖြစ်လို့သူ့ရဲ့ဆုံးဖြတ်ချက်ကလည်းခမိုင်းရခတ်တဲ့အခါမှာအားလုံးအနေနဲ့ဒီကိစ္စကတော့ဘလို့ပုံစံဖြစ်မလဲကခမိုင်းရခတ်တယ်ငွေတွေအလုံးရင်းသုံးမဲ့ PSG အရန်စိတ်ဝင်စားနေစေဖြစ်တဲ့မန်စီးတီးတို့ကပဲရသွားမလားဆိုတော့စောင့်ကြည့်ရမယ်။ဒါမန်စီးတီးအကြောင်းပြောရင်းနဲ့ဖက်ကမန်ချက်စတာစီးတီးရဲ့ကွင်းလက်ကစားမှာကေဗင်ဒဘရိုင်းနာကတော့စာချုပ်သက်တမ်းကုန်ဆုံးဖို့အများကြီးတော့ကြံသေးတယ်။သူက2023နှစ်ထိကြံနေ။ဒါပေမဲ့လက်ရှိပြဿနာကကေဗင်ဒဘရိုင်းနာဟာမန်ချက်စတာစီးတီးကကာလနဲ့စာချုပ်သစ်ကိုသူကညှင်းဆန်ပေးချလိုက်တယ်။အဓိကညှင်းဆန်ပေးချရတဲ့အချက်ကကေဗင်ဒဘရိုင်းနာကမန်ချက်စတာစီးတီးမှာကာလာရှီချာဆက်နေခြင်းနဲ့ဒါကိုလည်းကလပ်ကသိတော့သူ့ကိုတက်တန်းတိုးမယ်ခတ်တာကကလပ်အသင်းကသူတို့သုံးမဲ့ဘတ်ဂျက်ထဲမှာနမေကျော်စူပါစတာလီယိုမက်ဆီကိုခေါ်ရမယ့်ဘတ်ဂျက်လေးထည့်သွင်းထားတဲ့အတွက်ကေဗင်ဒဘရိုင်းနာကိုမူလကသတင်းတက်နေတဲ့တစ်ပတ်ကိုပေါင်3သိန်းခွဲနဲ့နောက်ထပ်2နှစ်ထပ်တိုးပြီးတော့2025ထိရှိမယ်ဆိုတဲ့ကမ်းလှမ်းမှုထက်အပြောင်းလဲတစ်ခုနဲ့သူတို့စာချုပ်သစ်ကိုကမ်းလှမ်းလိုက်တယ်ဒါကိုကေဗင်ဒဘရိုင်းနာကချက်ချင်းပဲပယ်ချလိုက်တယ်ဒီကမန်ချက်စတာစီးတီးကမ်းလှမ်းတဲ့နောက်ထပ်အပို2နှစ်စာချုပ်သက်တမ်းမှာကေဗင်ဒဘရိုင်းနာဟာလက်ရှိရရှိနေတဲ့လောက်ခလာစာတပတ်ပေါင်3သိန်းထက်ရှော့ပြီးပေးပြီးတော့သက်တမ်းတိုးဖို့ကမ်းလှမ်းခဲ့တဲ့အကြောင်းကေဗင်ဒဘရိုင်းနာကတခါတည်းချက်ချင်းညင်းလိုက်တာပါဂွာဒီယိုလာကတော့သူ့ရဲ့စာချုပ်သက်တမ်းတိုးမဲ့ကိစ္စဟာမကြာမီချင်းတွေမှာအဆင်ပြေနိုင်လိမ့်မယ်လို့ဆိုထားပါတယ်ဆိုတော့ဒဘရိုင်းနာကမက်ဆီရဲ့ဒုက္ခလာစာနဲ့ဒီလက်မှတ်ထိုးကြီးပေးရဖို့အတွက်ငွေ3ရမယ်မန်စီးတီးကြောင့်သူ့ရဲ့ဒုက္ခလာစာရှော့ရပြီးတော့ကမ်းလှမ်းခံရတယ်နောက်ထပ်တစ်ခုကတော့အခုဥရောပဈေးကွက်တစ်ခုလုံးမှာလှုပ်လှုပ်ရှားရှားဖြစ်နေတဲ့ဒါပဲအာလာဘာပါအာလာဘာကိုယ်တိုင်ကအသင်းကထွက်ပြီးဘိုင်ယန်ကနွေရာသီမှာလက်လွတ်ဖို့လဲဆုံးဖြတ်ထားတယ်ဘိုင်မြူနစ်ကသူ့ကိုဒုက္ခလာစာတိုးမြင့်ပေးပေမဲ့အာလာဘာကိုယ်တိုင်ကဘိုင်ယန်ရဲ့ကမ်းလှမ်းမှုတွေကသူ့စိတ်ကြိုက်သဘောတူညီမှုမရလို့သူကဘိုင်ယန်ရဲ့စာချုပ်ကိုပယ်ချလိုက်တယ်ဒီကဒါပဲအာလာဘာဟာလက်ရှိမှာတော့ဘိုင်ယန်မှာကစားနေတာ10နှစ်ရှိပြီဆိုတော့ဒါပဲအာလာဘာကိုဘိုင်မြူနစ်ကတနစ်လောက်ခယူရို15တန်းထိပေးတယ်ဒါပေမဲ့အာလာဘာရဲ့အေဂျင့်ဖြစ်သူဇာဟာဗီနဲ့အာလာဘာကသူတို့ကစားမဟာအနည်းဆုံးယူရို30ရမှာစာချုပ်ချုပ်ဆိုမယ်ဆိုတော့နောက်ဆုံးမှာအစီမပြေဖြစ်လို့ဘိုင်ယန်ကလက်ပြလိုက်ပြီးဆိုတော့အာလာဘာကိုခေါ်ခြင်းတဲ့ကလပ်တွေမှာရီယယ်မက်ဒရစ်ဆိုရင်သူ့ကိုယူရို73တန်းလောက်ထိပေးဖို့ကမ်းလှမ်းခဲ့ပေမဲ့အာလာဘာကယူရို73တန်းတော့73တန်းပဲအခွန်ဆောင်ပြီးယူရို73တန်းဆိုတော့ယူရို30ပတ်ဝန်းကျင်လောက်ပေးရမယ်အဲ့အတွက်ကြောင့်ရီယယ်မက်ဒရစ်အသင်းဘက်ကလည်းမရေရမသေးကြနဲ့ဒါနောက်ထပ်ကစားမတယောက်ကစာချုပ်ကိစ္စနဲ့အသင်းပြောင်းရမယ့်အခြေအနေနောက်တစ်ခုကတော့အခုရီယယ်မက်ဒရစ်ပေါ်အာလာဘာရဲ့အပြောင်းရွှေ့မှာရီယယ်မက်ဒရစ်ရဲ့စာချုပ်ကိစ္စတွေကလည်းတော်တော်လေးတက်ရောက်တယ်နံပါတ်1အနေနဲ့ရီယယ်မှာအသင်းကထွက်မဲ့ကစားမ3ယောက်ရှိတယ်ဗျာဆာဂျီယိုရာမို့စ်ရဲ့လူကာမိုဒရစ်ရဲ့လူကတ်ဘတ်စကတ်ရဲ့ဒီကစားမ3ယောက်က2021မှာကုန်မယ်ရီယယ်မက်ဒရစ်ကဆာဂျီယိုရာမို့စ်ကိုလူကတ်ဘတ်စကတ်ရောလူကာမိုဒရစ်ရောကိုစာချုပ်တိချုပ်ဆိုမဲ့ option တွေကိုသူတို့ချပေးထားတယ်34နှစ်ရွယ်ရှိတဲ့ဆာဂျီယိုရာမို့အတွက်ရီယယ်ဘက်က option တစ်ခုပေးထားတယ်ပထမတစ်ခုကတော့လောက်ခလာစာမလျှော့ဘဲနဲ့တစ်နှစ်သက်တမ်းတိုးမယ်ဒုတိယတစ်ခုကတော့လောက်ခလာစာ10%ကိုလျှော့ပြီးတော့မှ2နှစ်သက်တမ်းတိုးမယ်ဆာဂျီယိုရာမို့စ်ကိုတိုင်ကအနည်းဆုံး2နှစ်ကနေ3နှစ်ကြာလိုချင်တယ်လောက်ခလာစာကိုလေသူကလက်ရှိမူရင်းကြတဲ့လာစာအပြင်ထပ်တိုးမဲ့အနှစ်မှာအပူစုချင်းငွေ
ငွေထပ်ထည့်ပေးတာကိုလိုချင်တယ်ဒါပေမဲ့အခုလောလောဆယ် Real Madrid ကန်လန်ထားတဲ့တစ်နှစ်စာချုပ်ကိုသူကညင်းလိုက်ပြီးပထမ option နဲ့ကန်လန်နဲ့လစာမလျှော့ဘဲနဲ့တစ်နှစ်ပဲဆိုတဲ့ကန်လန်မှုကို Ramos ကညင်းထားတယ်ဒါ Ramos ရဲ့ situation ကလည်းတော်တော်ကိုစဉ်းစားစရာဘာကြောင့်လဲဆိုတော့ Paris Saint-Germain ကသူ့ကိုတစ်နှစ်ကိုယူရို30နဲ့ကန်လန်ထားတာပါနောက်တစ်ခုက Real Madrid မှာ Luka Modric ဘက်ကတော့ရှင်းတယ်သူကအသင်းမှာဆက်နေခြင်းနဲ့35နှစ်ရှိတဲ့ Luka Modric ကို Real Madrid ကအပိုတစ်နှစ်စာချုပ်ချုပ်ဆိုမဲ့လစာလျှော့ဖို့လည်းတောင်းဆိုထားတယ် Modric က yes လို့ပြောထားတဲ့ကြောင့်ဒီစာချုပ်ကတော့အပြီးသက်သေချပြီးတော့သူတို့ချုပ်ဆိုနိုင်ခွင့်ရှိတယ်နောက်ဆုံးတစ်ယောက်ကတော့ Lucas Vazquez ပါ Lucas Vazquez က Zidane စိတ်ကြိုက်ဆွဲဆုံးရကစားမတစ်ယောက်ဖြစ်တယ်ဒါ re-exam တွေတော်တော်များများ Lord Basket လို့တော့မှချီကျူးထားသူပါကလပ်သင်းဘက်ကသူ့ကို3နှစ်စာချုပ်ချုပ်ဆိုဖို့ကမ်းလှမ်းတယ်အသက်အရွယ်ရာပြင်လေသူဟာ3နှစ်ကောင်းကောင်းကစားနိုင်သေးတာဖြစ်ပေမဲ့အဲ့ဒီကမ်းလှမ်းမှုမှာ10%လောက်ခလဆာရှော့ချမယ်ဆိုတဲ့ကမ်းလှမ်းမှုပါထည့်သွင်းခဲ့တယ်ဒီအတွက်ကြောင့် Lucas Basket ကချက်ချင်းပဲညင်းဆန်ပေးချလိုက်တယ်ဆိုတော့ဒါ Real Madrid မှာလည်းစာချုပ်တိကိစ္စအဆင်မပြေပဲတော်တော်ကိုဒုက္ခရောက်နေတာပါပြီးခဲ့တဲ့နေရာဒီကဆိုရင် PSG အသင်းဆိုရင် Thomas Meunier ရဲ့ Edinson Cavani ရဲ့ Thiago Silva ရဲ့ဒီ3ယောက်ကိုစာချုပ်မတိုးနိုင်လို့အလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ပေးရတယ်တခါ Manchester United ဆိုရင်သူတို့အသင်းမှာ Fuso Manset ဆိုတဲ့ charting လေးပါဒီကစားမလေးကလည်းလက်ရှိမှာကလပ်သင်းကသူ့ကို3နှစ်ခွဲစာချုပ်ကန်လန်ခဲ့တယ်ဒါပေမဲ့သူလိုချင်တဲ့သဘောတူညီမှုအချက်တွေမရခဲ့ဘူးအသင်းမှာတော့သူစနေခြင်းတယ်လို့ဝန်ခံထားတယ်ဒါပေမဲ့ကလပ်သင်းကပေးတဲ့ကန်လန်မှုဟာသူတောင်းဆိုထားတဲ့ကန်လန်မှုနဲ့တခြားစီဖြစ်တဲ့ကြောင့်သူကတော့3နှစ်ခွဲစာချုပ်ကိုပယ်ချထားတယ်အခုလီဗာပူးမှာဆိုရင် Jorginho Wijnaldum ပေါ့ Wijnaldum ကိုခေါ်ခြင်းတဲ့ကလပ်တွေအများကြီးရှိတဲ့တဲ့မှာလီဗာပူးအသင်းကလည်းသူ့ကိုမရရအောင်တက်တန်းတိုးခြင်းတယ်သူကိုယ်တိုင်ကလည်းကလော့ဖြောင်းပြထားတာလည်း၎င်းသူ့ရဲ့မိသားစုကလည်းအန်ဖီမာရောလီဗာပူးမှာအခြေချတဲ့ကြောင့်ဒီမှာပဲဆက်နေခြင်းတယ်ပြဿနာကလီဗာပူးကသူ့ကိုစာချုပ်ကာလရှည်ချမသုံးခြင်းဘူး29နှစ်ရှိတော့သူ့ကိုရေတိုပလန်နဲ့ပဲသွားခြင်းတယ် Wijnaldum ကလက်ရှိမှာသူ့ရဲ့စာချုပ်အရသူဟာကလပ်သင်းကလာစာတွေအများကြီးရတဲ့ကစားမတွေလို့သူ crazy amount တွေတောင်းမှာမဟုတ်ဘူးလို့သူပြောထားတယ်သူ့အနေနဲ့တစ်ပတ်3သိန်းကျော်3သိန်းခွဲကြားလောက်ရရင်ကိုသူကလက်ခံနိုင်တယ်ဒါပေမဲ့သူတောင်းဆိုထားတာက4နှစ်စာချုပ်ဒါကိုလီဗာပူးဘက်ကမပေးခြင်းဘူးလီဗာပူးက2နှစ်အများဆုံးပဲပေးခြင်းတဲ့ကြောင့်Wijnaldum ကလည်းမသေးကြဘူးနောက်ဆုံးတစ်ယောက်ကတော့ Memphis Depay ဒီပိုင်းကိုယ်တိုင်ကပြည်သစ်ကလပ်လီယွန်ကထွက်မယ်လီယွန်ကနောက်ဆုံးချိန်စာချုပ်ကန်လန်သေးတယ်ဒါပေမဲ့အဲ့ကန်လန်မှုမှာဒီပိုင်းကပြန်တောင်းဆိုထားတာကစာချုပ်တိကန်လန်မှုမှာသူ့အနေနဲ့နောက်ရာသီမှာတကယ်လို့သူတို့ target ထားတဲ့ဥရောပပြိုင်ပွဲအဆင့်တကူဒါမှမဟုတ်သူတို့ target ထားတဲ့အောင်မြင်မှုမရရင်သူ့ကိုရော်ဂျီစာချုပ်အချက်တစ်ချက်ထဲနဲ့ထွက်ခွာခွင့်ပေးရမယ်ဆိုတာကိုလည်းသူတောင်းဆိုထားတယ်ဒါကိုလီယွန်ဘက်ကသဘောမတူဘူးဆိုတော့ဒါသူတို့ကြားမှာအဆင်မပြေတဲ့ကြောင့်ဘာစီလိုနာကအလွတ်ပြောင်းရွှေ့ခြင်းနဲ့ရမယ်ဒါဘာစီလိုနာကိုတော်တော်ကိုနီးစပ်နေတဲ့တစ်ဖက်မှာ Eric Garcia ကတော့ Man City ကဘလောက်ကန်လန်သူကညှင်းဆန်ပယ်ချပြီးတော့သူ့ရဲ့ကလပ်ဟောင်းဘာစီလိုနာကိုပဲပြောင်းဖို့လုပ်နေတယ်ဆိုတော့ဒါအခုလောလောဆယ်မှာကလပ်သင်းတွေဘက်ကပြဿနာကအပြောင်းရွှေ့ဈေးကွက်တွေမှာလောက်ခလာစာညှိနှိုင်းလို့မရတဲ့ကစားမတွေတချို့ကြတော့လည်းအကြောင်းကြောင့်လောက်ခလာစာညှိနှိုင်းဖို့အချိန်မတိုင်သေးရင်ကကန်ဆိုးပြီးတော့ကိုဗစ်ဖြစ်နေမှာဒုက္ခရောက်ပြီးတော့စာချုပ်တွေလည်းရှိတယ်အဓိကတော့ဗျာဒီကလပ်သင်းတွေဘက်ကအာဆနယ်သင်းကမက်ဇက်အိုဇီလို situation မဖြစ်အောင်ကလပ်သင်းတွေတော်တော်လေးသတိထားနေကြတယ် Juventus ဆိုရင်အောင်ရမ်စင်ကိုပေါင်3သိန်းခွဲထိပေးခဲ့တာကိုလည်းသူတို့ဘက်ကသတိထားနေရသလိုတစ်ဖက်မှာလည်းဒီအာဆနယ်ကနောက်ထပ်ဝီလီယံကို2သိန်းကျော်ပေးထားရတယ်တွေကိုကြည့်ပြီးတော့အားလုံးကလာစာတွေအများကြီးပေးပြီးတော့တက်တန်းတိုးပြီးမှခြေစောမပြနိုင်ပါဘူးသူတို့စိုးရိမ်နေကြတယ်ဒီအတွက်ကြောင့်ကလပ်သင်းတွေရဲ့ကမ်းလှမ်းမှုတွေကလည်းခက်ခဲနေတဲ့ PSG ဆိုရင်ပြီးခဲ့နှစ်ကတာကအဓိကကစားမ3ယောက်ဆုံးရှုံးသွားတဲ့အခါမှာအသင်းကတော်တော်ကိုဝီးဖြစ်သွားတယ်ဆိုတော့ Real Madrid ရဲ့ဆုံးဖြတ်ချက်ကဘာတွေရှိမလဲတစ်ဖက်ကဘာစီလိုနာနဲ့မက်ဆီကရောဘယ်လိုရှိမလဲဒါအပြင်လီဗာပူးကကစားမတွေတခြားကစားမတွေရဲ့အပြောင်းရွှေ့တွေမှာရောဘယ်လိုဆုံးဖြတ်ချက်တွေချကြမယ်လို့ထင်လဲဒါပြည်သက်တွေနဲ့ကွန်မတ်မှာဝင်ရောက်မှတ်ချက်ပေးရေးသားကြပါဒါဒီမှာဖြစ်နိုင်ကြီးအများဆုံးနဲ့ဖြစ်သွားနိုင်ပွဲရှိဆုံးအပြောင်းရွှေ့ဖြစ်ခဲ့ရင်လေပြည်သက်တွေနဲ့ဒါကွန်မတ်မှာဝင်ရောက်ပြီးတော့မှတ်ချက်ပေးနိုင်ပါတယ်ဘယ်သူကတော့ပို့ပြီးဖြစ်နိုင်ကြီးရှိလဲဆိုတာကိုလည်းမှတ်ချက်ပေးကြပါလို့ပြောရင်းနဲ့အားလုံးကိုကျေးဇူးတင်ပါတယ်ဗျ